โอเคပါရှေးဇောဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွားပါတယ်လို့ဒီနေ့ညကျွန်တော်တို့အတူတကွစဉ်းစားဆင်ခြင်ခွန်အားယူဖို့ရန်တမန်ကျမ်းစာနှစ်ချက်ကျွန်တော်ဖတ်ပြီးတော့ခွန်အားပေးခြင်းပါတယ်ပထမတစ်ချက်ကတော့ဟေရှာယအနာဂတိကျမ်းအခန်းကြီး43အပိုင်းငယ်9ဖြစ်ပါတယ်ငါနာမဖြင့်သမုတ်တော်သူငါဤဘဝန္တရေကိုငါဖန်ဆင်းပြုပြင်၍ဧကံစင်စေလှုပ်ကြီးသောသူအပေါင်းတို့ကိုဆောင်ခဲ့လောဟုငါပြောမိဒုတိယတစ်ချက်ကတော့ဟေဘရဲခန်းကြီး10အပိုင်းငယ်25လူချို့တို့ဤထုံးစံရှိသည့်အတိုင်းအချင်းချင်းစီဝေးခြင်းအမှုကိုမလွဲမရှောင်ကြနှင့်အချင်းချင်းတို့ကိုတိုက်တွန်းနှိုးဆော်ကြလောကာလအချိန်ဤရောက်လူဤသည့်ကိုထောက်သဖြင့်တာ၍ကြိုးစားကြလောဘုရားခင်ရဲ့ကျေးဇူးတော်ကိုချီးမွားပါတယ်။ပြီးခဲ့တဲ့ရက်နေ့ငယ်လောက်ကသမီးငယ်လေးကကျွန်တော်ရှီကိုဖုန်းဆက်ပါတယ်။ဆရာတဲ့ဒေသနာလေးဝင်ငှပေးပါတဲ့။ပြီးတော့လာမယ့်15ရက်နေ့ကတဲ့အသင်းတော်မွေးနေ့ဖြစ်တယ်တဲ့။2ရက်နဲ့6နှစ်ပြည့်တယ်ပေါ့နော်။အဲ့ဒီအရာလေးကိုသူကဖော်ပြ။ဒါနဲ့အသင်းတော်မွေးနေ့ဆိုပြီးတော့ကျွန်တော်လည်းစဉ်းစားတာပေါ့နော်။ဘာတွေခွန်အားပေးရမလဲဆိုတော့ကျွန်တော်အကြောင်းအရာလေးနှစ်ချက်ပေါ့ကျွန်တော်စဉ်းစားပြီးတော့ခွန်အားပေးมาဖြစ်ပါတယ်။နံပါတ်1တစ်ချက်ကတော့ဖခင်ရဲ့ကျေးဇူးတော်ကိုချီးမွားရမယ်။တော့မနေ့ဖတ်ဆိုရင်လည်းကျွန်တော်နားလည်ပါတယ်ခုနကတက္ကရာရဆရာကြီးဦးတို့တို့ပြောတာဟလာအစီအစဉ်လေးအများကြီးပဲဒါကျေးဇူးတော်ချီးမွားဝတ်ပြုကိုးကွယ်ခြင်းနေပေါ့နော်။ပြီးရင်ဒုတိယအချက်အနေနဲ့ကတော့အသင်းတော်နဲ့မွေးနေ့ဖြစ်တဲ့အတွက်နေရာနဲ့6နှစ်ဖြစ်တဲ့အတွက်အသင်းတော်ဆိုတော့အကျွန်တော်တို့အသင်းတော်ပေါ်မှာကျွန်တော်တို့ဝတ်ပြုကိုးကွယ်တဲ့အခါမှာကျွန်တော်တို့ရဲ့စီဝေးခြင်းကိုကျွန်တော်တို့အမြဲတမ်းပြုရမယ်ဆိုတဲ့အကြောင်းအရာလေးနှစ်ချက်နဲ့ကျွန်တော်ခွန်အားပေးมาဖြစ်ပါတယ်လို့တမန်ကျမ်းစာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာဖိလိပ္ပိခန်းကြီး၄ပိုင်းငယ်6ခွန်မှာဘယ်လိုဖော်ပြထားလဲဆိုတော့အရာရာ၌ခြေဆုတော်ကိုချီးမွမ်းကြလောလို့တမန်ကျမ်းစာကကျွန်တော်တို့ကိုအဆုံးမပြီးတော့ကျွန်တော်တို့သွန်သင်တယ်ကျွန်တော်တို့ကိုသိစေခြင်းတယ်ပေါ့နော်အရာရာ၌ခြေဆုတော်ချီးမွမ်းကြလောဟုတ်ပါတယ်အသင်းတော်ရဲ့206နှစ်ပြည့်တာကအရာရာထဲမှာတစ်ခုပါပါတယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ကျေးဇူးတော်ချီးမွားရမှာဖြစ်ပါတယ်ဒါကြောင့်ခொနှစ်ကထေရှားယနာဂတိကျမ်းအခန်းကြီး43အပိုင်းငယ်ခொနှစ်ကိုအခြေခံပြီးတော့ခွန်အားပေးมาဖြစ်ပါတယ်တကယ်တော့ကျွန်တော်တို့လောကထဲမှာလူရယ်လို့ဖြစ်လာတဲ့အခါအသက်ရှင်ကြတဲ့အခါမှာကျွန်တော်တို့အသက်တာမှာစောင့်ဝတ်နေရေးကအရေးကြီးသလားဒါမှမဟုတ်ရင်လည်းကောင်းကင်နိုင်ငံတော်သွားဖို့အရေးကြီးသလားဒါမှမဟုတ်လေကဲတင်ချင်းရဖို့အရေးကြီးသလားဒါမှမဟုတ်လေထာဝရအသက်ရဖို့အရေးကြီးသလားဒါပေမဲ့တမန်ကျမ်းစာထဲမှာတော့ခொနှစ်ကဘယ်လိုပေါ်ပြထားလဲဆိုတော့ငါနာမနဲ့ငါသမုတ်တော်သူတို့ငါထံသို့ပြန်လာဖို့ယံတဲ့ငါအလိုရှိအတိတ်ဘယ်ကဘုရားသခင်သားသမီးများဘုရားကိုပြန်လဲပြီးတော့ချီးမွမ်းဖို့ယံအလွန်တရာမှာအရေးကြီးတယ်ဆိုတာပေါ်ပြထားတာကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ကျေးဇူးတော်ချီးမွမ်းခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အကြောင်းအရာလေး၃ချက်ဖော်ပြခြင်းပါတယ်။နံပါတ်1တစ်ချက်ကတော့ချီးမွမ်းခြင်းရဲ့အဓိပ္ပာယ်ပေါ့။ကျွန်တော်တို့ချီးမွမ်းခြင်းကိုတမန်ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာတနည်းအားဖြင့်ယာဒာလို့ခေါ်တယ်။အဓိပ္ပာယ်ကတော့ဘာလဲဆိုတော့လက်ကိုမြောက်ပြီးတော့ခြေဆုတော့ချီးမွမ်းခြင်း။လက်မြောက်ရတဲ့အကြောင်းရေးပဲချက်ကဘာလဲဆိုတော့နံပါတ်1ဖျားကမြင့်မြတ်တယ်။နော်ဖျားကကျွန်တော်တို့လက်မြောက်တာကဖျားမြင့်မြတ်တယ်။ပြီးရင်ကျွန်တော်တို့လက်မြောက်တာကဖယားကျွန်တော်တို့ရဲ့ဒုက္ခပြဿနာများကိုဖယားသခင်လက်ထဲကျွန်တော်တို့အပ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ပြီးခဲ့တဲ့ခါမှာကျွန်တော်တို့လက်မြောက်တဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဖယားကတဲ့အမြင့်ဆုံးမှာရှိတယ်ဆိုတဲ့သဘောကိုကျွန်တော်တို့ဖော်ပြခြင်းဖြစ်ပါတယ်။ဒါကြောင့်ချီးမွမ်းခြင်းရဲ့အဓိပ္ပာယ်ကဖယားကမြင့်မြတ်တယ်ကျွန်တော်တို့ရဲ့ဒုက္ခပြဿနာအားလုံးကိုဖယားလက်ထဲသို့ကျွန်တော်တို့အပ်တယ်ဖယားသခင်ဟာအမြင့်ဆုံးမှာရှိနေတယ်ဆိုတာကိုဒါတိတိချက်အနေနဲ့ကျွန်တော်တို့နားလည်ဖို့ဖြစ်ပါတယ်ဒုတိယအချက်အနေနဲ့ချီးမွမ်းခြင်းဟာဖခင်ရဲ့အမိဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့သမာကျမ်းစာကိုပြန်ပြီးတော့ကြည့်ဖို့လိုပါတယ်တရားနဲ့၃ခုမြောက်သောစာလံအပိုင်းငယ်20မှာဘယ်လိုဖော်ပြထားလဲဆိုတော့တကိုးကြီး၍နှုတ်ကပတ်တော်အတန်ကိုနားထောင်လျက်အမိတော်အတိုင်းဆောင်ရွက်သောကောင်းကင်တမန်တို့ထာဝရဘုရားကိုကောင်းကြီးပေးကြလော့လော့ဆိုတဲ့စကားကိုသုံးထားပါတယ်အဲ့ဒါအမိတ်ဖြစ်ပါတယ်เนาะဒါကြောင့်ဒီနေ့ချီးမွမ်းခြင်းဟာ
พยาเยอไม่ผิดเด้เนาะดาวเราจรเราน้าเลยบ่ดูบาดดีแต่ฉะเด้ล่ะซนเนาะบ่ฮู้บ่าวเรา39หยอดต่อสาลาอป้ายเงิน4มาบลูพอปะทาเลยถาวรพยาอีตัดชิ้นต่อดูโดถาวรพยาโกชี้ม้วนจะล่อล่อหลุต้องทาบาดだจองเจื้อตัวชี้ม้วนจิ้นหาพยาเยอไม่ผิดเด้ซนล่ะဒီနေ့ကျွန်တော်တို့လောကလူသားများနှလုံးသွင်းဖို့လိုပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့သမာကျမ်းစာကိုကြည့်တဲ့အခါမှာ118ခုမြောက်သောစာလံအပိုင်းငယ်1မှာသာဝရဘုရားသည်ကောင်းမြတ်တော်မူ၍ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့လော့ဆိုသုံးထားပါတယ်နော်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့တော့ဒါကြောင့်သမာကျမ်းစာထဲမှာဖော်ပြတဲ့ဒီလော့ဆိုတဲ့စကားကအမိတ်ဖြစ်တယ်ဒါကြောင့်ကျေးဇူးတော်ချီးမွမ်းခြင်းဟာဖရားရဲ့အမိန့်ဖြစ်တယ်ဆိုတာဒီနေ့ကျွန်တော်တို့လောကလူသားများနားလည်ဖို့လိုပါတယ်။115ခုမြောက်သောစာလံအပိုင်းငယ်တက်မှာသာဝရဖရားဤဂုံကျေးဇူးတော်ကိုချီးမွမ်းကြလော့နာမတော်ကိုပထနာပြုကြလော့လော့အဲဒီမှာလဲလွတ်သုံးထားပါတယ်။ဒါကြောင့်ကျေးဇူးတော်ချီးမွမ်းခြင်းဟာဖရားရဲ့အမိန့်ဖြစ်တယ်ဆိုတာဒါဒုတိယအချက်အနေနဲ့ကျွန်တော်တို့နားလည်ဖို့ဖြစ်ပါတယ်။တတိယအချက်အနေနဲ့ကတော့သာဝရဘုရားကိုဘာဖြစ်လို့ကျွန်တော်တို့ချီးမွမ်းရမလဲမှန်ပါတယ်ကျွန်တော်တို့လောကထဲမှာအသက်ရှင်တဲ့အခါမှာတခါတည်းဟန်စားဖို့တောက်ဖို့ဝတ်ဖို့နေဖို့ထိုင်ဖို့နဲ့ကျွန်တော်တို့လုံးမန်းတဲ့အခါမှာတခါလေကျွန်တော်တို့ဘုရားကိုချီးမွမ်းဖို့ရန်မေ့လျော့နေတတ်ပါတယ်မေ့လျော့လွန်းလွန်းလွယ်တခါလေကျွန်တော်တို့ဒဏ်ရာကြီးတွေစောင့်တားပြီးတော့ရေးမှတ်ကြတယ်ဟဲ့ဟဲ့အငါမေ့တတ်တယ်ငါ့ကိုသတိပေးပါဆိုပြီးတော့ကျွန်တော်တို့အမျိုးမျိုးပြောဆိုနေတာကိုတွေ့ရတယ်။ဒါမဲ့သမာကျမ်းစာထဲမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဖျားကိုဘာဖြစ်လို့ကျွန်တော်တို့ကြီးမွားရမလဲဆိုတော့ခေရှာယနဂတိကျမ်းခန်းကြီး24အပိုင်းငယ်14မှာထိုသူတို့သည်ကြေးကျွေးကြော်၍ရွှေလန်းစွာသချင်းဆိုကြလိမ့်မည်။နော်ကျမ်းစာကတော့အဲ့လိုပြောတယ်နော်ထိုသူတို့သည်ကျွေးကြော်၍ရွှေလန်းစွာသချင်းဆိုကြလိမ့်မည်။ဒီနေ့ကျွန်တော်တို့စားဖို့တောက်ဖို့ဝတ်ဖို့နေဖို့ကျွန်တော်တို့လုံးမန်းနေတဲ့အခါမှာတခါလေကျွန်တော်တို့ရွှေလန်းစွာသချင်းဆိုဖို့တော့ကျွန်တော်တို့မေ့နေပါတယ်เนาะဒါကြောင့်ကျွန်တော်တို့ဘုရားကိုဘာလို့ပြန်ချီးမွားရမလဲဆိုတော့ကျွန်တော်အချက်ကိုးချက်အားဖြင့်ကျွန်တော်ဖော်ပြခြင်းပါတယ်တစ်တစ်ချက်အနေနဲ့ဘုရားသခင်ကိုဘာဖြစ်လို့ကျွန်တော်တို့ချီးမွားရမလဲဆိုတော့ဘုရားသခင်ကဖန်ဆင်းရှင်ဖြစ်ပါတယ်ဖန်ဆင်းရှင်ဖြစ်တဲ့အတွက်ကျွန်တော်တို့ချီးမွားရမှာဖြစ်ပါတယ်เนาะပြီးရင်ဒုတိယအချက်အနေနဲ့ချစ်ချင်းမေတ္တာအရှင်ဖြစ်သောကြောင့်ကျွန်တော်တို့ချီးမွားရမှာဖြစ်တယ်။ကျွန်တော်တို့လောကလူသားတွေကိုချစ်တယ်ဆိုတာကပါဇက်နဲ့ချစ်တာမဟုတ်ဘူး။နော်ကျွန်တော်တို့ကိုလက်တွေ့ချစ်တာ။ချစ်တယ်ဆိုတော့ကောင်းငင်ဘုံစီစဉ်ကိုစွန့်ပြီးတော့လောကလူစားတီကိုခံယူပြီးတော့လောကမှာလူတွေရဲ့ကြုံတွေ့နေရမယ့်ဒုက္ခဆင်းရဲခြင်းပြဿနာအားလုံးကို तू ကကျွန်တော်တို့နဲ့အတူလက်ရည်တပြေးတည်းခံတယ်။နော်ဒါကြောင့် तू ကချစ်တယ်ဆိုတာကခံစားမှုတသက်မဟုတ်ဘူးတဲ့။ချစ်ချင်းမေတ္တာဆိုတာလက်တွေ့လှုပ်ဆောင်ခြင်းဖြစ်ပါတယ်ဒါကြောင့်ငါတဲ့ကောင်းငင်ကနေလောကကိုငါကြွဆင်းလာတယ်တက်ဝင်လှုပ်ရှားပြီးတော့ငါမေတ္တာပြခဲ့ပါတယ်ဒါကြောင့်ငါဟာချစ်ချင်းမေတ္တာရှင်ဖြစ်တယ်တေယောကံကြီး၄အပိုင်းငယ်၈မှာချစ်ချင်းမေတ္တာမရှိတော်သူသည်ငါကိုမသိအကြောင်းမူကားငါသည်ချစ်ချင်းမေတ္တာဖြစ်တော်မူ၏ဘုရားသခင်သည်ချစ်ချင်းမေတ္တာရှင်ဖြစ်တဲ့အတွက်ဘုရားကိုကျွန်တော်တို့ဒီနေ့ဖန်ဆင်းခံရတယ်ကျွန်တော်တို့လောကလူသားများဖန်ဆင်းရှင်ကိုကျွန်တော်တို့ပြန်ပြီးတော့ချီးမွမ်းရမှာဖြစ်ပါတယ်နောက်တစ်ချက်ကျွန်တော်တို့ပြန်ကြည့်တဲ့အခါမှာသုံးချက်တစ်ချက်ဘာဖြစ်လို့ကျွန်တော်တို့ဘုရားသခင်ကိုချီးမွမ်းရမလဲကျွန်တော်တို့သမာကျမ်းစာထဲမှာပြန်ကြည့်တော့ဘုရားသခင်သည်ကယ်တင်သောအရှင်ဖြစ်သောကြောင့်ဒါကြောင့်အေဖက်ခန်းကြီး2အပိုင်းငယ်8ကိုမှယုံကြည်ခြင်းအပြင်ယေရှုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ကြရ၏ကိုယ်လိုလျောက်ရောက်သည်မဟုတ်ဖျားသခင်တနာတော်မူရာဖြစ်တည်းနော်ဒါကြောင့်ဖျားသခင်သည်ကယ်တင်ရှင်ဖြစ်တယ်အဲ့ဒီကယ်တင်ရှင်ကိုကျွန်တော်တို့ဒီနေ့ချီးမွားရမှာဖြစ်ပါတယ်အားကတော့လေးချက်တစ်ချက်ကတော့ဘာဖြစ်လို့ကျွန်တော်တို့ဖျားသခင်ကိုချီးမွားရမလဲကျွန်တော်တို့တမန်ကျမ်းစာဖတ်တဲ့လူတိုင်းအမြဲတမ်းနားလည်မယ်သဘောပေါက်မယ်ဘာဖြစ်လို့လဲဆိုတော့အပြစ်ကိုလွတ်ပေးသောဖျားရှင်ဖြစ်ပါတယ်နော်တင်တို့တဲ့အပြစ်ကိုတဲ့ငါလွတ်တယ်တဲ့နော်ဒါကြောင့်ဘုရားသခင်ကအပြစ်လွတ်တယ်ဖျားဖြစ်တဲ့အတွက်နော်ကျွန်တော်တို့ယေရှုတော်ကိုချီးမွားရမှာဖြစ်ပါတယ်ဒါတွေမကသေးဘူးတမန်ကျမ်းစာတအုပ်လုံးကိုကြည့်သူအမြဲတမ်းကျွန်တော်တို့ဖွင့်ပြပါတယ်ကျွန်တော်တို့ကလည်းအလုံများလို့တမန်ကျမ်းစာထဲမှာ
ကျွန်တော်တို့ဖတ်ရှုမှုတွေထိတွေ့မှုတွေကျွန်တော်တို့အားနေတဲ့အခါမှာစကားလေးကျွန်တော်တို့ကိုကိုးကွယ်တဲ့ဘုရားကဘလို့ဖျားမှန်းတော့ကျွန်တော်တို့မသိဘူးတကယ်တော့တမန်ကျမ်းစာထဲမှာဘုရားသခင်ကကျွန်တော်တို့ကိုပုံစံအမျိုးမျိုးနဲ့ဖော်ပြထားပြီးသားဖြစ်ပါတယ်နော်ငါကတဲ့အပြစ်ကိုလွတ်တယ်တဲ့အပြစ်လွတ်တဲ့ဘုရားအတွက်ဖြစ်တဲ့အတွက်မင်းတို့ငါ့ကိုတဲ့ကျေးဇူးတော်ကိုချီးမွမ်းရမယ်တဲ့ဒါတွေမကြသေးဘူးငါးချက်တစ်ချက်မှာခွန်အားကိုပေးသောဘုရားဖြစ်ပါတယ်เนาะကျွန်တော်တို့ကိုငါ့ကိုခွန်အားနဲ့ပြည့်စုံစေမှုသောခရစ်တော်အားဖြင့်ကတ်သိမ်းသောအမှုကိုငါတက်ဆွမ်းနိုင်၏ဒီနေ့ကျွန်တော်တို့ဟောပြောနေခြင်းကျွန်တော်တို့သွန်သင်ဆုံးမနေခြင်းစားတောက်နေတိုင်းလှူရှားသွားလာနေခြင်းဟာဘုရားသခင်ခွန်အားပေးလို့ဖြစ်ပါတယ်ကျွန်တော်တို့တော်လို့မဟုတ်ဘူးကျွန်တော်တို့တက်လို့မဟုတ်ဘူးကျွန်တော်တို့အစွမ်းကြောင့်မဟုတ်ဘူးအရာရာအားလုံးဟာဖခင်ရဲ့ကျေးဇူးတော်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကိုခွန်အားပေးတဲ့ဘုရားဖြစ်တဲ့အတွက်ကျေးဇူးတရားကိုတည်ပြီးတော့ကျွန်တော်တို့ချီးမွားရမှာဖြစ်ပါတယ်เนาะပြီးရင်6ချက်တစ်ချက်ကျွန်တော်တို့ဖခင်ကဘယ်လိုဖျားလဲဆိုတော့တဲ့ဂတိတည်သောဖခင်ဖြစ်တဲ့အတွက်ကျေးဇူးတော်ကိုချီးမွားရမယ်လောကမှာရှိတဲ့မိဘများတခါတည်းကကိုယ်သားသမီးကျွန်တော်တို့စင်စည်းပြီးမြင်ရတာလိုချင်တယ်အစ်မတန်းမှဟလာကောင်းတာကိုကောင်းတာအပြင်အသက်ရှင်တာကိုကျွန်တော်တို့လိုချင်တယ်တော်တော်များလဲကျွန်တော်တို့အမိဘများတခါတည်းမှုသားမပါလင်ကာမချောကျွန်တော်တို့မှုသားတုံးခဲ့ရတယ်เนาะကျွန်တော်တို့မိဘများဒါပေမဲ့ဖခင်သခင်ကမှုသားလုံးဝမတုံးဘူးเนาะသူပြောရင်ပြောတဲ့အတိုင်းဂတိတည်တယ်เนาะဂတိတည်တယ်တမန်ကျမ်းစာထဲမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာရှေယောခရစ်ဗျာခန်းကြီး7အပိုင်းငယ်9လောက်မှာသူဘာတွေ့ရလဲဆိုတော့သူ့ရဲ့မိတ်ဆွေဖြစ်တဲ့လာဇရုဆုံးမသွားတယ်ဆုံးမသွားတော့သူကြားတိတဲ့အခါမှာသူ့ရဲ့တပည့်တော်တွေကိုသူဘာပြောလဲဆိုတော့လာတဲ့ငါတို့အဆွေလာဇရုအိတ်ပျော်တယ်တဲ့သူ့ကိုနိုးစေခြင်းကငါတို့သွားကြမယ်တဲ့လုံးဝတပည့်တော်တွေကနားမလည်ဘူးအဘလို့လဲအိတ်ပျော်တယ်သူ့ကိုနိုးမယ်ဆိုတော့ဘာတွေလဲပေါ့ဒါပေမဲ့သခင်ယေရှုဘုရားကသူဒီလိုပြောတာကဓမ္မသစ်ကိုအခြေခံပြီးသူပြောတာမဟုတ်ဘူးသူ့ရဲ့အတုံးတုံးကဓမ္မဟောင်းကိုအခြေခံပြီးတော့သုံးသွားတဲ့အတုံးတုံးဓမ္မဟောင်းမှာလူသေးတာကိုအိတ်ပျော်တယ်လို့သုံးပါတယ်ဒါကြောင့်သခင်ယေရှုကလာတဲ့ငါတို့အဆွေလာသလိုအိတ်ပျော်တယ်သူ့ကိုနိုးစေခြင်းကငါတို့သွားမယ်ဆိုတော့သူပြောခြင်းဖြစ်ပါတယ်အဲ့တော့တပည့်တော်ကြီးကနားမလည်ဘူးဟုတ်ပြီအဲ့ဒီမှာသခင်ယေရှုဘာပြောလဲသူ့ကိုနိုးစေခြင်းကငါတို့သွားမယ်ဆိုတော့သခင်ယေရှုပြား तू စကားပြောတယ်ဂတိပေးပါတယ်မှန်ပါတယ်ထေချာရင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး7အပိုင်ငယ်43လဲတခေါ်လာဇရုတဲ့ကြီးသောအတန်ပြု၍ထား၍လာတော်လို့အမိန့်ပေးလိုက်တဲ့ခါမှာတဲ့ဆုံးပါသွားတဲ့လာဇရုအသက်ပြန်ရှင်တယ်သခင်ယေရှုပြားသည်မှုသားကိုလုံးဝမတုံးပါကတိတည်တော်ဘုရားဖြစ်တဲ့အတွက်ဒီနေ့ကတိတော်ရှိနေတဲ့တည်တဲ့ဘုရားကိုကျွန်တော်တို့ချီးမွားရမှာဖြစ်ပါတယ်။ဘာဖြစ်လို့ချီးမွားရမလဲဆိုတော့ခုနကကျွန်တော်ဖော်ပြတယ်။ဖန်ဆင်းရှင်ဖြစ်တယ်၊ချစ်ချင်းမေတ္တာရှင်ဖြစ်တယ်၊ကယ်တင်ရှင်ဖြစ်တယ်၊အပြစ်ကိုလွတ်ပေးသောဘုရားဖြစ်တယ်၊ခွန်အားကိုပေးသောဘုရားဖြစ်တယ်၊ကတိတည်တော်ဘုရားဖြစ်တယ်။ဒါတွေမကသေးဘူး။ဆက်ပြီးတော့ကျွန်တော်တို့ချီးမွားမယ်ဆိုရင်ကျွန်တော်တို့ကဆက်ပြီးတော့တမန်ကျမ်းစာနိုင်မွေးလျော်ဖို့လိုပါတယ်။ကျွန်တော်တို့တမန်ကျမ်းစာထဲမှာကြည့်တဲ့အခါမှာဘုရားသခင်ကတဲ့ကွယ်တာပေးသောဘုရားဖြစ်တယ်။အဲ့ဒီအတွက်ကျွန်တော်တို့ရဲ့ချီးမွားရမယ်။အဘမကွယ်တာပေးလေကျွန်တော်တို့သိပါတယ်။သခင်ယေရှုဘုရားကိုဖမ်းဖို့ဟလာယောမစစ်သားတွေလာတဲ့အခါကျတော့သူမေးပါတယ်။နော် तू ကဂေရုံချောင်းတစ်ဖက်ကန်ဥယျာဉ်မှာ तू နားနေတဲ့အချိန်မှာ तू တပည့်တော်တွေနဲ့အောက်ဆင်းသွားတဲ့အခါမှာသူ့ကိုဖမ်းဖို့လာတယ်။မင်းတို့ဘသူ့ကိုရှာတာလဲတဲ့ကျွန်တော်တို့တဲ့နာဇရက်မြို့သားယေရှုကိုရှာတယ်ဟုတ်တယ်တဲ့မင်းတို့ရှာတဲ့ယေရှုကငါပဲတဲ့ဒါပေမဲ့အဲ့ဒီစကားကအဲ့ဒီလိုမှမရက်ဘူးဆက်ပြီးသူပါပြောလဲဤသူတို့ရှိပါလိမ့်စေတဲ့အတိဘယ်ကမင်းတို့ငါ့ကိုရှာတယ်ငါကမင်းတို့ရဲ့ရှာတဲ့လူပဲဒါပေမဲ့ငါနားမှာရှိတဲ့လူတွေတော့လက်ဖျားနဲ့လုံးဝမတွေ့နဲ့တဲ့ဤသူတို့ရှိပါလိမ့်စေဖယားတကယ်ကျွန်တော်တို့ကိုကွယ်ကာတယ်ဆိုတာကျွန်တော်တို့လက်တွေ့ပါတယ်နော်ပဇန်နဲ့ကြွယ်ကာတာမဟုတ်ဘူးဒါမှမဟုတ်ကျွန်တော်တို့တမန်ကျမ်းစာထဲမှာတွေ့ရတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး3ပတ်ငယ်16မှာဖယားတကယ်ဤသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရစေခြင်းကဖယားတကယ်သည်မိမိ၌တပါးသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားအပေါင်းတို့ကိုချစ်တော်မူ၏ဖယားတကယ်သည်ကြွယ်ကာစောက်ရှောက်ပေးတော်မူသောဖယားဖြစ်တယ်ဆိုတာတမန်ကျမ်းစာထဲမှာသူရဲ့အသက်တာအသက်ရှင်ခဲ့စဉ်ကလှုပ်ဆောင်ပြသတာတော့ကျွန်တော်တို့တွေ့ရအဲ့ဒီယေရှုကိုတည်ပြီးတော့ကျွန်တော်တို့ချီးမွားရမှာဖြစ်ပါတယ်ဒီနေ့ဘုရားသခင်လှုပ်ဆောင်တဲ့အမှုရာအင်မတန်မှအံ့ဩပဲအင်မတန်မှလည်းတကူကြီးတယ်เนาะဒါကြောင့်ကျွန်တော်တို့
พยายามเข็นกวยกาไปได้ด้วยเชื้อสุดเอาหูน่าเลยพี่รอจันทร์รู้ชิมว่าอย่างถ้าเรื่องมันก็จะดูจันทร์รู้เสพพี่รอชิมว่าไม่ส่วนยังเนี่ยเนาะเป็นรูปพยายามเลยสุดสุดดาวเจงก็อภิปีได้พยายามไอ้ที่พยายามเนาะจันทร์รู้สุดดาวเนี่ยพยายามเก็บอภิปีได้อภิปีได้พยายามกูจันทร์รู้ที่นี่ชิมว่าอย่างอภิไม่เป็นเนาะไม่ชิมว่าเนี่ยแต่กูจันทร์รู้กูอภิปีได้เนาะจันทร์รู้ชิมว่าอย่างมาพิบาร์ได้นอกจากที่เช่นนี้เนี่ยก็รู้บางทีเราจะรู้พยายามชิมว่าอย่างไรสุดเนาะจะรู้ต่อมาจะอะไรมาเปลี่ยนจีรอตู้เย่กงปุ๊บจะรู้ตู้เย่มาเลยไปยังกาดูเย่ไปยังพี่ต่อจ้าจะรู้ชิมว่าอย่างไปยังกาดูเย่ไปยังเนาะเนาะจะรู้อันอ้อเสียก้าวมาเลยแต่เจ้าตู้เย่กงนามากะอันอ้อเว่ยไต่เมียนเป็ดตะโกจีรอพยายามเลยไปยังกาดูเย่ไปยังเนี่ยเอรีอยากูน่าเลยพี่รอကျွန်တော်တို့ကြီးမွားရမှာဖြစ်ပါတယ်နော်ဒါကြောင့်သာဝရဘုရားကဘာဖြစ်လို့ကြီးမွားရမလဲလို့ပြောတဲ့အခါမှာတမန်ကျမ်းစာထဲမှာဟေရှာယနဂတိကျမ်းခန်းကြီး24အငယ်14မှာထိုသူတို့သည်ကြွေးကြော်၍ရွှေလန်းစွာတကျဲဆိုကြလိမ့်မယ်လို့ကျမ်းစာကလည်းပြောပါတယ်သို့တော်ညာလည်းဒီနေ့လက်တွေ့မှာကျွန်တော်တို့အသက်ရှင်တဲ့လောကလူသားတွေဒီသဘောတရားကိုနားမလဲတဲ့အခါမှာကျွန်တော်တို့မကြီးမွားဘူးတမန်ကျမ်းစာထဲမှာဒီနေ့ကျွန်တော်ပြန်ကြည့်တဲ့အခါမှာဘုရားသခင်ဟာဖန်ဆင်းရှင်ဖြစ်တယ်ချစ်ချင်းမေတ္တာရှင်ဖြစ်တယ်ကယ်တင်သောအရှင်ဖြစ်တယ်အပြစ်ကိုလွတ်တဲ့ဘုရားရှင်ဖြစ်တယ်ခွန်အားကိုပေးတဲ့ဘုရားဖြစ်တယ်ဂတိတည်သောဘုရားဖြစ်တယ်ကွယ်ကာပေးသောဘုရားဖြစ်တယ်ဆုတောင်းခြင်းကိုအပြည့်ပေးသောဘုရားဖြစ်တယ်ဘယင်၎င်းတို့ရဲ့ဘယင်ဖြစ်တယ်အဲ့ဒီယေရှုတရားကိုနားလည်ပြီးတော့ကျွန်တော်တို့ချီးမွားရမှာဖြစ်ပါတယ်ဒါတတိယအချက်အနေနဲ့နော်ကျွန်တော်ဖော်ပြခြင်းဖြစ်ပါတယ်နော်ကျွန်တော်တို့တမန်ကျမ်းစာထဲမှာကြည့်တဲ့အခါရှေလူကခရစ်ဝင်ကျမ်းခန်းကြီး30အပိုင်းငယ်20နဲ့တက်မှာသခင်ယေရှုဘုရားကိုယ်တိုင်ကခြေဆုတော်ကိုချီးမွမ်းတာကိုကျွန်တော်တွေ့ရနော်အခွက်ကိုယူပြီးခြေဆုတော်ချီးမွမ်းသည်နီးတူတဲ့ခြေဆုတော်ကိုချီးမွမ်းတယ်တဲ့နော်ဖခင်သခင်ကိုယ်တိုင်တော်လည်းမှာခြေဆုတော်ကိုချီးမွမ်းတယ်ဒီနေ့ကျွန်တော်တို့လောကလူသားတွေတခါလေရန်ကျွန်တော်တို့ဒီအမှုရာကိုအမှုမဲ့အမှတ်မဲ့ကျွန်တော်တို့နေထိုင်ခြင်းအပြင်မချီးမွမ်းမိတဲ့အတ္တတွေကျွန်တော်တို့ရှိခဲ့ပါတယ်။ဘာပဲဖြစ်ဖြစ်ဒီနေ့သမာကျမ်းစာထဲမှာဖော်ပြတဲ့ဒီအကြောင်းအရာတွေသုံးချက်ကိုပြန်ပြီးတော့သတိရပြီးတော့ဩငါတို့ရဲ့အတ္တမှာအရေးကြီးတာဟာဘုရားသခင်ဖန်ဆင်းတဲ့သားသမီးဖြစ်တဲ့အတွက်ဖန်ဆင်းရှင်ကိုငါတို့ပြန်ပြီးတော့ယေရှုတော်ကိုချီးမွမ်းရမယ်ဆိုတာဒါတစ်ချက်အနေနဲ့ကျွန်တော်တို့နှလုံးသွင်းဖို့လိုပါတယ်။ဒုတိယအချက်အနေနဲ့ကတော့အဲ့ဒါအသင်းတော်က206နှစ်ပြည့်တဲ့ခါမှာအဲတနည်းအားဖြင့်မနေ့ဖန်15ရက်နေ့ဆိုပြည့်မှာအဲမွေးနေ့ကျေးဇူးတော်ချီးမွမ်းမှာဖြစ်ပါတယ်ဒါကြောင့်အသင်းတော်လို့ပြောတဲ့ခါမှာအသင်းတော်ထဲမှာပြန်ကြည့်တဲ့ခါမှာဘာရှိလဲဆိုတော့အသင်းတော်မှာစီဝေးခြင်းရှိပါเนาะကျွန်တော်တို့ခရိယံဘာသာတွေမှာလည်းစီဝေးခြင်းရှိတယ်ဘာစီဝေးလဲဆိုတော့ကျွန်တော်တို့ဥပုသ္စာအဖြစ်ကလေးသူငယ်များအစီဝေးရှိပါတယ်ဆုတောင်းအစီဝေးရှိပါတယ်လူငယ်အစီဝေးဆိုတာလည်းရှိပါတယ်အမျိုးသမီးဝိပုကိုးကွယ်ခြင်းအစည်းအဝေးဆိုတာလည်းရှိပါတယ်အမျိုးသားဝိပုကိုးကွယ်ခြင်းအစည်းအဝေးဆိုတာလည်းရှိပါတယ်နောက်ပြီးတော့ကျွန်တော်တို့အိမ်တော်ဝိပုကိုးကွယ်ခြင်းအစည်းအဝေးအခုနိုဝင်ဘာဆိုတာခရိယံအိမ်တော်ဝိပုကိုးကွယ်ခြင်းနေပြုမှုလှုပ်ဆောင်တယ်ဒါကြောင့်စည်းဝေးခြင်းဆိုတာအသင်းတော်မှာအမျိုးမျိုးရှိတယ်အိမ်တော်တွေမှာလည်းရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့စည်းဝေးဝိပုခြင်းကကျွန်တော်တို့ဒီနေ့ခရစ်ယာန်တွေရဲ့အသက်တာမှာအင်မတန်မှာအရေးကြီးပါတယ်။အဲ့ဒါကိုကျွန်တော်အကြောင်းတရားလေးသုံးချက်နဲ့ပေါ်ပြပြီးတော့ထပ်ပြီးတော့ခွန်အားပေးมาဖြစ်ပါတယ်။နံပါတ်1တစ်ချက်အနေနဲ့ကဘာဖြစ်လို့ကျွန်တော်တို့စီဝေးခြင်းကိုတဲ့မလွဲမရှောင်သင့်ရလဲ။နော်စီဝေးခြင်းကိုမပြင်းမာနဲ့နော်ဘုရားရှိခိုးတာမပြင်းမာနဲ့ဘာဖြစ်လို့လဲကျွန်တော်တို့ကပြင်းတယ်ကျွန်တော်မဲသမာကျမ်းစာကတော့ပြောတယ်မပြင်းနဲ့ဘာဖြစ်လို့လဲဆိုတော့သမာကျမ်းစာထဲမှာပြောထားပါတယ်နံပါတ်1တစ်ချက်အနေနဲ့ဘာလို့ကျွန်တော်တို့စီဝေးကိုမလွဲမရှောင်သင့်လဲဆိုတော့နံပါတ်1ပြုရန်ဝတ္တရားရှိသောကြောင့်ကျွန်တော်တို့မလွဲမရှောင်သင့်ဘူးမင်းလောကမှာလူဖြစ်တယ်လူဆိုတော့အလားဘာသာတရားနဲ့ဝိပုကိုးကွယ်ခြင်းနဲ့မိသာဖွဲ့ခြင်းနဲ့ချီးမွမ်းခြင်းနဲ့မိသာဖွဲ့ခြင်းနဲ့အဒီအရာတွေမင်းရှိရမယ်မင်းမှာတဲ့ပြုရမယ်ဝတ္တရားရှိတယ်နော်ဒါကြောင့်အဲ့ဒါကြောင့်တဲ့ပြုရမယ်ဝတ္တရားရှိတဲ့အတွက်အဲ့ဒီအစီဝေးကိုမင်းလုံးဝမလွဲမရှောင်သင့်ဘူးတော့ဒါဘုရားသခင်ဟောပြတယ်နောက်တစ်ချက်ဘာဖြစ်လို့မလွဲမရှောင်သင့်လဲဆိုတော့ကျွန်တော်တို့အစည်းအဝေးကိုပြုဖို့ရန်ဘုရားသခင်ကကျွန်တော်တို့ကိုအားပေးတယ်မှန်ပါတယ်ကျွန်တော်တို့ဘုရားသွားရှိခိုးတဲ့အခါမှာဘုရားကိုခွန်အားနဲ့ဝိညာဉ်တော်ကကျွန်တော်တို့စောင့်မတဲ့အခါမှာ
จนเราดูคนเนี่ยปีว่าจนเราดูรบไปตาต่อลูกอาเซต่อลูกคนสีดำบ่บุพยายามวิ่งกูเวจีที่อาจจะบอกมีกูเส้นจริงจริงกงโดมีกูอายาปายาชิมวันจริงอาเป็นจนเราดูตัวเนี่ยมาชีนี่เนี่ยเสวยเนี่ยคนเนี่ยปีว่ามีดอจนเราดูเหตุดราม่าปีว่าเนี่ยมาพี่บาร์เลยเอร่ากับดูลูกบีร่าเลยสโนพยายามลูกตีจริงพี่บาร์เลยอาจารย์เดวิ่งกูเวจีกูมีลูกลงว่ามันรวยมันชาวเนี่ยนอเดพม่าพี่เราเลยมาเด็กคนนี้เสียชีอับไปเงี้ยสกุลเนี่ยเสมาจนเราดูกูพยายามกันก็สีเวมาคนอาโก้ปีเดียสนาวพอพี่อาถาราอุดวิ่งมาเลยน้องที่เจ้าสีเวอจนเราดูบาปิโลมาลุ่มมาชาวเต็งเลยสนาวจนเราดูตมาจันดาวเปลี่ยนจีบูรูบาเลยมามาเลยจนเราพี่ได้จ้าวน้องที่ขาดีโลกาลุดารีโลกาเรามาเตชินเนคามาสาวบุตาบุวิบุนีบุไทมุเนลูมาเนคามาจนเราดูตมาจันดาวเป็นชุดอันเนคามาลูกสาวแม่งานดารีเลยจนเราดูว่ามาตีน้ำเลยมาลูกสาวมีบุทำไมตมานวุฒิการจีเจไปเงี้ยสลีอ๋อการจีเนไปเงี้ยเจเนลีเซเนลีเซชาวมาจราจีเดียกมาเชิดเบรอดีเนาะตะเคียนช่วยเดเบรอเชิดเบรอดีเดตัวดีเดวิบิวกูเกจาร์เดตัวเราหมาวิบิวกูเกเดสโนจราดูเลวิบิวกูเกยามาเก็บมาตัวเราวิบิวกูเกบีโรจราดูว่ามวิบิวมกูเกบุสโนมหัศจรรย์กว่าเนาะถ้าจราดูเปียมีโรตมาจันละอาเพียนตรียามุลูบาร์เดสี่ท่าบุเรลูบาร์เรียกมาเรนอตมาจันดาเรมาก็รอดแต่การจีโต้ไปเงี้ยสักชาวมาแต่โน่ดีเจตมาจะเชื่อมโยมโยดูเปียเชื่อเงินโอ้โหสมมาตรงเต็งเจสี่เบเจโน่กูพิจารณาอะไรมาตรงหน้าบาร์เรล้อส่วนเนี่ยสกาวตรงหน้าบาร์เราว่ามันเราไม่เนียเราโก้เราอย่ามาพิบาร์เนาะไอ้นามาจันโอรัวข้ออันเนี่ยจันโอรัวล็อกมาลูเรียมเอาไม่เอาส่วนเนี่ยเราสกาวเปียวเลยကျွန်တော်တို့ကဖန်ဆင်းတဲ့ဖန်ဆင်းရှင်ကိုတော့ကျွန်တော်တို့ကမပြောဘူးဆိုတော့ကျွန်တော်တို့မဟုတ်သေးဘူးเนาะဒါကိုဒီနေ့ကျွန်တော်တို့ပြန်ပြီးတော့နားလည်ဖို့ဖြစ်ပါတယ်တမန်ကျမ်းစာထဲမှာကိုလိုသဲခန်းကြီး၃ပိုင်းငယ်၁၆မှာသင်တို့သည်ဓမ္မတချင်းအမျိုးမျိုးတို့ဖြင့်အချင်းချင်းတို့ကိုစုံမတော်သင်ခြင်းတတိပေးခြင်းတို့ကိုပြုကြလောတဲ့မင်းတို့အထမတဲ့တရားတော်ပေါ်အားဖြင့်နားခံပြီးတော့အကောင်းဆုံးမင်းတို့လှုပ်ဆောင်ရမယ်ဒါကြောင့်တစ်တစ်ချက်အနေနဲ့စီဝေခြင်းကိုတဲ့မင်းတို့လုံးဝမလွဲမရှောင်ကြပါနဲ့เนาะဒါတိတိချက်အနေနဲ့ဒါကျွန်တော်တို့အသက်တာမှာဒါစင်ញင်မှုဖြစ်ပါတယ်ဒုတိယအချက်အနေနဲ့ကပါရမီအမျိုးမျိုးတိုးပွားတဲ့အတွက်အစီဝေခြင်းအမှုကိုမလို့လုံးဝမလွဲမရှောင်တင်တယ်ဘာဖြစ်လို့လဲဆိုတော့ဝိပုကိုးဝဲခြင်းဟာပါရမီတိုးတက်တယ်ဗျာမဝိပုမကိုးခွဲဘယ်တော့မှပါရမီမတက်ဘူးပါရမီကျသွားတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဖျားခြင်းကိုကိုးဝဲလို့သောစိတ်နှိုးစော်တက်တယ်เนาะကျွန်တော်တို့ဖျားရှိကိုတဲ့ခါမှာဖျားခြင်းကိုကိုးဝဲလို့တဲ့စိတ်เนาะကျွန်တော်တို့အဲထဲမှာတန်ရှင်းသောဝိညာဉ်တော်ဖျားလုံးဆောင်တဲ့ခါမှာအာဖျားဝတ်နိုင်မွေးလို့ပြီးတော့တခြင်းနေစုံမယ်စုရတောင်းမယ်အချင်းချင်းတယောက်နဲ့တယောက်ဟလာကျွန်တော်တို့ခွန်အားတွေပေးမယ်ပြောဆိုကြမယ်တဲ့အဲ့ဒါကเนาะကျွန်တော်တို့လုံးဆောင်မယ်အဲ့ဒါကစီဝေခြင်းကိုဖျားခြင်းဒီနေ့ဝိပုကိုကိုွယ်တဲ့အခါမှာကျွန်တော်တို့စိတ်ကိုတဲ့ဘုရားသခင်ကငါနှိုးဆော်ပြီးတော့လှုပ်ဆောင်ပေးမယ်အဲ့ဒီပါရမီမင်းတို့မလိုချင်ဘူးလားတဲ့မင်းတို့ဘာတွေလိုချင်တာလဲတဲ့လောကရဲ့တက်မက်တဲ့ဆွဲလန်းတဲ့အရာတွေပျက်စီးတတ်တဲ့အရာကိုမင်းတို့လိုချင်တာလားတဲ့ဒီအရာကိုမင်းတို့လိုချင်တာလားတဲ့ဘယ်အရာကိုမင်းတို့လိုချင်တာလဲဒီနေ့ဘုရားကကျွန်တော်တို့မေးတဲ့အခါကျွန်တော်တို့မှအပြေရှိဖို့တို့ပါတယ်နော်ဟုတ်ပြီနောက်ကဲမင်းတို့တဲ့အချင်းချင်းဝိပုကိုကိုွယ်တဲ့အခါမှာတဲ့အစည်းအဝေးပြုလုပ်တဲ့အခါမှာတော့တဲ့ချစ်ချင်းမေတ္တာတိုးပွားမယ်မင်းတို့အချင်းချင်းဝိပုကိုကိုွယ်ခြင်းမလုပ်ဘူးဆိုတော့မေတ္တာကဆုတ်ယုတ်သွားမယ်မှန်ပါတယ်ဒီနေ့လေလောကထဲမှာကျွန်တော်ပြန်ကြည့်တဲ့အခါမှာမေတ္တာတရားတွေလုံးဝခေါင်းပါတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်ဒီနေ့ညီကိုချစ်ချင်းမေတ္တာတိုးပွားတတ်တယ်နော်တဲ့ဝိပုကိုကိုွယ်ခြင်းအစည်းအဝေးပြုလုပ်ဆောင်ခြင်းဟာတဲ့အကျိုးရှိတယ်နော်တဲ့အဲ့ဒီပါရမီကိုတဲ့မင်းတို့မလိုချင်ဘူးလားတဲ့ချစ်ချင်းမေတ္တာတိုးပွားတာမင်းတို့မလိုချင်ဘူးလားလဲမင်းတို့ဘာတွေလိုချင်တာလဲဖခင်ကကျွန်တော်တို့မေးမှခါမေးတဲ့အခါကျွန်တော်တို့အပြေရှိဖို့လိုပါတယ်နော်ပြီးရင်တဲ့ဒါတွေမကသေးဘူးမင်းတို့ဝိပုကိုးကွယ်တဲ့အခါမှာတဲ့ထူးခြားသောကောင်းကြီးမင်္ဂလာကိုတဲ့မင်းတို့ခံစားရမယ်အဲ့ဒီထူးခြားတဲ့ကောင်းကြီးမင်္ဂလာကဘာလဲလို့မေးတဲ့အခါမှာဂလာတိကံကြီး9အပိုင်းငယ်20မှာရှိနေတဲ့ဝိညာဉ်အတီးကိုလုံးဖြစ်ပါတယ်เนาะချစ်ချင်းဝမ်းမြောက်ချင်းငြိမ့်သက်ချင်းကျေးဇူးပြုချင်းသစ္စာစောင့်ချင်းဒါတွေကျွန်တော်တို့လောကလူသားတွေမှာအဲ့ဒီပါရမီကလိုပါတယ်เนาะဒါကြောင့်အ
အဲ့ဒီပါရမီတော့ကျွန်တော်တို့ကမလိုချင်ဘူးကျွန်တော်တို့ကလောကအရာမှာကျရှိတဲ့အရာတွေကိုကျွန်တော်တို့လိုချင်တကယ်တော့အတိကိုလုံးပထမအတိကိုလုံးကတော့ဖျားနဲ့ဆိုင်နေဒုတိယအတိကိုလုံးကတော့ဟလာဟိုပထမအတိကိုလုံးကတော့ကျွန်တော်တို့တူးချင်းနဲ့ဆိုင်နေ sorry ပထမအတိကိုလုံးကလူတယောက်ချင်းအသက်ရှင်တဲ့အခါမှာလိုအပ်တယ်ပျော်ရွှင်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းဆိုတာတယောက်ချင်းအသက်ရှင်တဲ့အခါမှာလုံးဝလိုအပ်တယ်နော်တဲ့ဒီနေ့အဲ့ဒီအသီးမို့မရတဲ့လူတွေတဲ့လောကမှာပုံစံအမျိုးမျိုးနဲ့ကိုယ့်ကိုယ်ကိုဒီနေ့ဆိုဆိုက်လောက်သွားတာအများကြီးပဲတဲ့အဲ့ဒါကိုလောကလူသားတွေသတိထားပါပထမသုံးလုံးကတယောက်ချင်းအသက်ရှင်တဲ့အခါမှာလိုအပ်တယ်နော်တဲ့ဒုတိယအသီးသုံးလုံးကတော့လူတွေနဲ့ပေါင်းသင်းတဲ့အခါမှာလိုအပ်တယ်နော်တဲ့မင်းတို့ကဘာတွေလိုချင်တာလဲတဲ့ဒီမင်းတို့ဝဲပြုတ်ကိုကိုွယ်တဲ့အခါမှာဒီအသီးကိုလုံးကိုငါပေးချင်တာတဲ့မင်းတို့ကဘာတွေလိုချင်မှန်းကိုငါမသိဘူးတဲ့နော်ဒါပေမဲ့အဲ့ဒီဒုတိယအသီးသုံးလုံးကတော့လူတွေနဲ့ပေါင်းသင်းတဲ့အခါမှာလိုအပ်တယ်တဲ့အဲ့ဒီအသီးကိုလုံးကိုသုံးလုံးကိုမင်းတို့ယူပါတဲ့နောက်ဆုံးအသီးသုံးလုံးကတော့တဲ့ဖျားနဲ့ဆိုင်တယ်ဘယ်ဟာနဲ့နော်သစ္စာရှိတာလို့ကံကိုဟုတ်တယ်ဒါကဖျားနဲ့မိစ္ဆာရဖွဲ့တဲ့ကမင်းသစ္စာမရှိမင်းငါနဲ့ဖွဲ့လို့မရဘူးတော့ကာမဂုဏ်ချုပ်တီးခြင်းလို့တော့ကျွန်တော်တို့ကာမဂုဏ်လုံးဝချုပ်တီးမှကျွန်တော်တို့ကဘုရားကိုကိုးစားနိုင်မှာဖြစ်ပါတယ်ဒါကြောင့်အတီးကိုလုံးမင်းတို့ဝေပြုကိုးကွယ်တဲ့အခါမှာတဲ့အဲ့ဒီအတီးကိုလုံးအဲ့ဒီပါရမီတို့မင်းတို့ခံစားရမှာဖြစ်ပါတယ်ဘုရားပေးခြင်းတာအကောင်းကြီးပဲတော့ဒီနေ့ကျွန်တော်တို့အဲ့ဒါကိုနားလည်ဖို့လိုပါတယ်ဒုတိယချက်အနေနဲ့စီဝေခြင်းကိုမလွဲမရှောင်နဲ့ဘာဖြစ်လို့လဲစီဝေခြင်းမှာကျွန်တော်တို့ပြုရမယ့်ဝတ္တရားတွေရှိတယ်သောစည်းဝေးကိုဝိပုကိုကိုွယ်တဲ့အခါမှာဘုရားသခင်ကခွန်အားပေးမယ်ရှေ့တပည့်တော်တွေတမန်တော်တွေကိုပြန်ကြည့်တဲ့အခါမှာသူတို့ဒီလေဝိပုကိုကိုွယ်ကြတယ်ကျွန်တော်တို့လည်းဝိပုကိုကိုွယ်ရမယ်တမန်ကျမ်းစာထဲမှာလည်းကျွန်တော်တို့ကိုအတိလင်းဆုံးမထားတယ်ကိုလိုသဲခန်းကြီး၃ပိုင်းငယ်၁၆မှာသင်တို့ဒီဓမ္မသင်ခြင်းအမျိုးမျိုးတို့ဖြင့်အချင်းချင်းတို့ကိုဆုံးမတုံသင်ခြင်းတတိပေးခြင်းတို့ကိုပြုကြလော့ကျမ်းစာကပြောတယ်ဒါကြောင့်ကျွန်တော်တို့လုံးဝမလွဲမရှောင်မနဲ့ဝိပုကိုကိုွယ်ရမယ်ဒီလိုဝိပုကိုကိုွယ်တဲ့အခါမှာပါရမီကလုံးဝမဆုတ်ရုပ်ဘူးပါရမီတိုးပွားမယ်ဘယ်လိုပါရမီလဲဖျားသခင်ကိုကိုးကွယ်လို့တဲ့စိတ်တွေအဲ့ဒီပါရမီကျွန်တော်တို့ရမှာဖြစ်ပါတယ်ညီကိုအချင်းချင်းချစ်တဲ့မေတ္တာကျွန်တော်တို့တိုးပွားမှာဖြစ်ပါတယ်နော်ပြီးရင်ထူးခြားတဲ့ကောင်းကြီးမင်္ဂလာစုကျေးဇူးကိုကျွန်တော်တို့ခံစားရမှာဖြစ်တယ်အဲ့ဒါကတော့ဗာလဲဂလာတိအကန်းကြီး9ပိုင်းငယ်20နဲ့မှာရှိတဲ့ဝိညာဉ်အတီးကိုလုံးခုနကပထမသုံးလုံးကတယောက်ချင်းအသက်ရှင်တဲ့ခါမှာလိုအပ်တယ်ဒုတိယအတီးသုံးလုံးကလူတွေနဲ့ပေါင်းသင်းတဲ့အခါမှာလိုအပ်တယ်တတိယအသီးကိုလုံးကတော့ဖျားနဲ့ဆက်သွယ်တဲ့အခါမှာလိုအပ်တယ်ဆိုတာကျွန်တော်တို့လောကလူသားတွေလုံးလုံးကျွန်တော်တို့နှလုံးသွင်းဖို့လိုပါတယ်နောက်ဆုံးသုံးချက်တစ်ချက်ကတော့ဖျားဝင့်နိုင်မွေးလော်တဲ့အကျိုးကျေးဇူးเนาะအသင်းတော်ဆိုတာခုနကျွန်တော်ပြောပြသလိုပဲအသင်းတော်မှာအမျိုးသားဝတ်ပြုကိုယ်ခွဲခြင်းအမျိုးသမီးအဲလူငယ်အဲကလေးမအစအမျိုးသားအိမ်တော်ဝတ်ပြုကိုယ်ခွဲခြင်းစသဖြင့်ပေါ့เนาะအသင်းတော်မဝိပုကိုကိုွယ်ခြင်းเนาะဖျားဝင်းနိုင်မွေးလော်တာကအကျိုးကျေးဇူးရှိတယ်ခုနကလည်းကျွန်တော်ဖော်ပြထားပြီးသားเนาะဒါကြောင့်အကျိုးကျေးဇူးကျောင်းလောကမှာရှိတဲ့လူတွေကျွန်တော်ပြန်ကြည့်ပါတယ်ဥမာဟိုပယံသမားလေးတယောက်ကအလုတ်သွားလုပ်တယ်အချိန်တိုင်ရင်အမနဲ့8နာရီလောက်ဆင်းတယ်ညနေ4နာရီခွဲလောက်ပြန်လာမယ်ဆိုသူ့အတွက်1000ဒေါ်လောက်1000ခွဲဒေါ်လောက်ပေါ့เนาะလုံးဝအကျိုးပဲသူသွားလုပ်တဲ့ကမှာအကျိုးတော့ရှိဒီနေ့ကျွန်တော်တို့ခရိယာများဖျားဝင်နိုင်မွေးလို့တဲ့ခါဖျားဝင်ပြုတ်ကိုခွဲတဲ့ခါလုံးဝအကျိုးမရုပ်ဘူးเนาะအကျိုးရှိတယ်เนาะအဲ့ဒီအကျိုးကတော့တမန်ကျားစာထဲမှာဖော်ပြတယ်တိတိခန်းကြီးတိတိခန်းကြီး၄ပိုင်းငယ်၆ခါနေ၉မှာတဲ့ယခုဘဝနောင်ဘဝနဲ့ဆိုင်သောဂတိတော်ကိုမင်းတို့ခံစားရမယ်ကျမ်းစာကအဲ့လိုပြောပါတယ်ယခုဘဝမှာလည်းတဲ့ခံစားရမယ်တဲ့နောင်ဘဝမှာလည်းမင်းတို့ခံစားရမယ်ကျမ်းစာကကျွန်တော်တို့ကိုမှတ်တမ်းတင်ပြီးတော့ဖော်ပြလျက်ရှိပါတယ်နောက်တကားတဲ့ဘာအကျိုးကျေးဇူးမင်းတို့ခံစားရမလဲတဲ့တမန်ကျမ်းစာကိုပဲဖတ်ဖို့လိုတယ်နော်တဲ့လောကရဲ့စာပေကိုဖတ်ဖို့မလိုဘူးလည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့လိုပါတယ်ဒါပေမဲ့အတိတ်ကတမန်ကျမ်းစာတိတိကံကြီး6ပိုင်းငယ်6မှာဖျားဝင်းနိုင်မွေးလျော်ခြင်းသည်ကြီးစွာသောအကျိုးကျေးဇူးမှန်တယ်တဲ့နော်ကြီးစွာသောအကျိုးစီးပွားမှန်တယ်နော်ဒီနေ့ဘုရားသခင်ကိုကျွန်တော်တို့အမြဲတမ်းကြောက်ချစ်ယူတည်ပြီးတော့ကျွန်တော်တို့ဝိပုကိုးကွယ်ရမှာဖြစ်ပါတယ်။ပြီးရင်တဲ့တမန်ကျမ်းစာထဲမှာပဲထပ်ပြောတယ်နော်အကျိုးကျေးဇူးရှိတယ်ဝိပုကိုးကွယ်ခြင်းကအကျိုးကျေးဇူးရှိတယ်။နှစ်တိအခန်းကြီး3ပိုင်းငယ်4မှာ
ตัวโตเนี่ยไม่โน้เนี่ยมวยเหลียวสองเจนอ๋อมาพิ้วเนี่ยน้อเนี่ยมวยเหลียวสองตรีเบเนี่ยไม่โน้มวยเหลียวยังโจเจซูยามีตัวโตเนี่ยเลยเนี่ยไม่โน้มวยเหลียวสองเจนอ๋อไม่โน้มาพิ้วมาเนี่ยงาอารมณ์ตีเนี่ยงาอารมณ์ตีเนี่ยน้องาน้าลงน้ากูเนี่ยเนี่ยพยายามเชื่อไปน้าลงน้ากูจีเนี่ยพยายามเชื่อไปเนี่ยน้อแต่เจ้าหนี้ของเจ้าเนี่ยจะโน้บาเบียวเจนเนี่ยทีนี้จรรโลกเรามาอัตชินเนี่ยขามาพยาธิเกงานท้องเนี่ยนเซเนี่ยนคุณเนี่ยตลาไปเนี่ยสาบีรอพยาธิเกงจรรโลกกวยการล้างจากผู้สาวเนี่ยด้วยทีนี้อะไรสัตลาไปดุดยาปะตะเลนานี่จรรโลกยาวชีเลยเนาะจรรโลกยาวชีด่าจรรโลกโตโลกจรรโลกแต่โลกจรรโลกแจมาลงบุอายายาลูกจรรโลกดีดีเปียวนายนาโซนายนาซานายนาเมียนายนาเนี่ยจรรโลกเนี่ยทีนี้ลูกช้านายนากาพยาเยเจซูดอเจ้าผิดไปแต่เจ้าอายายาในเจซูดอกูชิมว่าจ้าโลลูกเจอเด็กขามาสกาเปียวนายเจฮะอายายาเรามาตะคู่ป่าเมียนายเจฮะอายายาเรามาตะคู่ป่าเลยดีโลลูกช้านายเจฮะอายายาเรามาตะคู่ป่าในเนี่ยทีนี้จรรโลกตุจบากูต้นเต็มสมาเปจีฮะเลยอายายาเรามาตะคู่ป่าเลยแต่เจ้าอายายาในเจซูดอกูชิมว่าจ้าโลสุนักาไอ้ดีพยายามกองจีเมียกูจรรโลกขันซ้ายาเลยทีนี้จรรโลกดีโลสกาเปียวนายนาทีนี้พยาธิเกี่ยชิโรยมาดีโลจรรโลกวิบิโกกวยนายนาฮะพยาเปเรชีพยาเปเรลีพยาเปเรสาสามีเวต้องส่งมีรอจรรโลกอัตเชนียาเดเอริเจสุติยาโกนาเลมีรออัตเชนเนี่ยพิสุปันขณะตามาพยาด้วยเปลี่ยนเลยมีรอพยาเนตเตเดวุติยามยาโกพิวนายจาเรมีบ้านยิโกมอนมาเดียวได้สิพิเศษบุตมาจันสาอาเปียนเนี่ยขออาบีบาเรอาลงูพยาธิเกกองจีบีบาสิเจตุจะมาเร